ခုချိန်မှာနှလုံးသားကိုပြင်ဆင်ရအောင်ကျွန်တော်ရဲ့အသက်တာအတွက်အမတန်မှအရေးကြီးတဲ့နှုတ်ကပတ်တရားတော်ဒီနေ့ကြားနာဖို့ရှိတယ်ဒါကြောင့်မို့နှလုံးသားပြင်ဆင်ပြီးတော့ရွေးချယ်ထားတဲ့ကျမ်းစာကိုကျွန်တော်အတူတူကဖတ်ကြားစီလိုပါတယ်ရှင်မဿဲခရစ်ဝင်ခန်းကြီး7အပိုက်ငယ်24ကနေ29အထိကျွန်တော်တို့အမျိုးသမီးနဲ့အမျိုးသားတယောက်တစ်ပိုက်အပြန်အလှန်လေးဖတ်ကြည့်ရအောင်24ကနေဖတ်ရအောင်အမျိုးသားများဒီဓမ္မကဲအမျိုးသမီးများโอเคအဲ့တော့ကျမ်းစာဖတ်မဖတ်နည်းနည်းစစ်စစ်ကြည့်တဲ့အခါမှာအမျိုးသားတွေကကျမ်းစာမဖတ်ဘူးဆိုတာတည်းပေါ်လင်းတယ်လို့ဖြစ်သွားတယ်တော့เนาะโอเคဖတ်တော့ဖတ်ပါတယ်အင်္ဂလိပ်လိုဖတ်တာအားကြောင့်ဗမာလိုသိမရတာကျွတ်လည်းလီဆူလိုဖတ်လို့နားလဲတယ်เนาะအဲ့တော့ဒီနေ့ဒီကျမ်းစာကိုဆင်ခြင်တဲ့အခါမှာခေါင်းစဉ်မှာပြင်ကောင်းမလဲတင်တို့ခေါင်းစဉ်ပေးတဲ့ပုံမှာကျွန်တော်ဟောတော့မယ်ကဲဘယ်သူမှဘာမှမပြောဘူးလားဒါဆိုရင်တော့ကျွန်တော်ပေးထားတဲ့ဟာပဲတွားမလားအဲ့ဒါကောင်းတယ်နော်ဆိုတော့ဆရာကတော့ revelation ရသွားပြီအဲ့တော့ဒီကျမ်းစာကိုအခြေခံပြီးတော့ကျွန်တော်အားလုံးသိတယ်အဓိကအကြောင်းအရာကဘာလဲဆိုတော့ငါးပါးစပ်ထဲကနဲ့ဘာကိုရလဲအတပြာငွေသင်းကားကိုရဒါကြောင့်ငါးပါးစပ်မှငွေသင်းကားဒီအကြောင်းအရာကကျမ်းစာမှာဘယ်သူမှတော့တိတ်မဟောဖြစ်ဘူးကျွန်တော်လည်းတိတ်မကြားဘူးတလို့အရင်တော့ကအဒီအကြောင်းအရာကိုတိတ်နားမလည်ခဲ့ဘူးဒါပေမဲ့အရေးကြီးတဲ့အထဲမှာပါတယ်ဘာလို့ဒီနေ့ဒါကိုရွေးရလဲဆိုတော့ကျွန်တော်အတင်းတော်မှာဒီနေ့ mortgage payment အတွက်စဉ်းစားတဲ့အခါကျတော့ကျွန်တော်စဉ်းစားကြည့်တယ်တခါလေဖခင်သခင်ဖះเจ้าဗိမာန်တော်ဝယ်ပြီးတော့ mortgage payment အတွက်အတင်းသားတွေကအလူငွေပါဝင်တာကကျမ်းစာထဲမှာမှမရှိတာဒါကိုဘယ်လိုစင်ချင်သုံးသပ်ရမလဲလို့ပြောတဲ့အခါဘုရားသခင်ကငွေဒင်းကားကတဲ့ဗိမာန်တော်အတွက်ပေးတဲ့ငွေဒင်းကားရှိတယ်အဲ့ဒါနဲ့ကျွန်တော်ဘုရားသခင်ကိုမေးကြည့်တယ်ငွေဒင်းကားကျမ်းစာမှာအများကြီးရှိတယ်ဘယ်သူကဘယ်နေရာမှာပေးတာလဲပြောတော့ဒီကျမ်းချက်လေးကိုသွားသိရမယ်အဲ့တော့ဒီကျမ်းချက်ထဲမှာဗာပြောလဲဆိုတော့ဓမ္မဟောင်းကာလမှာတဲ့ဣတေလလူတိုင်းကထွတ်မြောက်ရာကျမ်းထဲမှာရှိတယ်30ထဲမှာဣတေလမိသားစုတိုင်းကယေရုရှလင်မှာဘုရားစောင့်ခိုင်းတဲ့ဗိမာန်တော်အဆောက်အုံအတွက်မိသားစုတိုင်းကငွေသင်းကားကိုပေးလို့ရတယ်တတ်မှတ်ထားတာရှိတယ်အဲ့ဒီတတ်မှတ်ထားတဲ့ဟာကအစင်အလာတိုင်းစီးစင်းလာတဲ့အခါယေရှုခရစ်တော်လက်ထက်ကိုရောက်လာတော့ခရစ်တော်ကတနေ့ကြတော့တဲ့ကပရနောင်မြို့မှာတရားဟောရင်းနဲ့သူအမှုဆောင်ရွက်နေတဲ့အခါမှာအခွန်ကောက်တဲ့နော်ဖာရိရှဲဖြစ်မှာပေါ့ဒါမှမဟုတ်ယစ်ဘရဟိဖြစ်မှာပေါ့တယောက်ယောက်ကလာပြီးတော့ပြောတယ်ပေတရုကလာပြောတာပေတရုခမည်းတော်ရဲ့ဆရာကရာဘိဆရာလို့ပြောတယ်ရာဘိဆိုတာကျမ်းတတ်ဆရာခရစ်တော်ကိုယဉ်ညွှန်းပြီးပြောတာရာဘိဆရာကဒီဓမ္မအခွန်ကိုမပေးဘူးလားအဲ့ဒီဒီဓမ္မအခွန်ဆိုတဲ့စကားကဒီနေ့ကျွန်တော်လေ့လာကြည့်တဲ့အခါကျတော့ယောမအစိုးရကိုပေးတဲ့အခွန်မဟုတ်ဘူး
အဲ့ဒီအခွန်ကဘာအခွန်လဲဆိုတော့ဗိမာန်တော်မှာဟေပြဲဂျူးမိသားစုတိုင်းပေးဆောင်ရတဲ့အခွန်ထဲဝင်ရတဲ့အခွန်ဖြစ်တယ်အဲ့တော့ဒီမှာအကြောင်းအရာကိုကြည့်တဲ့အခါမှာခရစ်တော်မှာကလောလောဆယ်ပတ်စံထည့်ဖို့အတွက်တပြားမှမရှိဘူးဒါပေမဲ့မရမကဘာပြောလဲဆိုတော့ပေတရုကထည့်ပါတယ်တဲ့ဒါပေမဲ့အခုမရှိဘူးပေါ့တော့ကိုတော်ကတော့ဘာပြောလဲဆိုတော့ဒီမှာဂျားထဲမှာပြောထားတဲ့အကြောင်းအရာရှင်ပေတရုကိုမေးတယ်ပေါ့စဉ်းစားကြည့်ပါရှိမုံနဲ့ဗိမာန်တော်မှာအမှုဆောင်ရွက်တဲ့ယစ်ပရောဟိတ်တွေကဒါမှမဟုတ်နော်ဘယ်လိုထင်တယ်လဲတဲ့လောကီရှင်ဘုရင်ပေါ့ဒါရှင်ဘုရင်ကိုနိုင်တာရှင်ဘုရင်တွေကသူ့သားသမီးတွေကဒီနိုင်ငံအတွက်အခွန်ပေးသလားပေတရုကဘာပြောလဲမပေးဘူးကိုတော့ဘာလို့တိုင်းနိုင်ငံတိုင်းမှာဘုရင်ဆိုတာကပီတူတွေထောက်ပံ့တဲ့ငွေကြေးအခွန်တွေကိုစားတယ်သူကိုယ်တိုင်ကနိုင်ငံအတွက်ပေးစရာမလိုဒါရှင်ဘုရင်သူသားသမီးတွေလည်းအခွန်မပေးဘူးအဲ့တော့သားတို့မူကအခွန်လွတ်ရတယ်ဟုတ်တယ်မဟုတ်လားတဲ့ဟုတ်ပါတယ်ကိုတော့ဒါပေမဲ့ကိုတော့ကဘာပြောလဲဆိုကြည့်သားတို့မူကအခွန်လွတ်မိမိသားမှာခံကြတယ်လို့သူတစ်ပါးမှာခံကြလို့ဟုမေးတယ်အပိုင်ငယ်26မှာပေတရုကသူတစ်ပါးမှာခံကြယေရှုကဘာပြောဆိုယေရှုကလည်းတို့ဖြစ်လျင်သားမူကလွတ်ရတယ်သားကပေးစရာကိုတော်ပြောချင်တာကဒီဗိမာန်တော်ကငါအဖပိုင်တော်ဗိမာန်တော်ဖြစ်တယ်ငါကအဲ့ဒီရှင်ဘုရင်ဖျားရဲ့သားတော်ဖြစ်တယ်အဲ့ဒီအခွန်ကိုငါပေးစရာမလိုဗိမာန်တော်ဒါပေမဲ့ကိုတော်ကဘာပြောလဲပေးစရာမလိုဒီတိုင်အောင်ခရစ်တော်ကဘာပြောလဲဆိုတော့တို့တော်လေဒါပေမဲ့ထိုသူတို့ဒီငါကြောင့်မမားယုံမြေကြောင့်အဲ့ဒီဖာရိရှဲတွေဖျားကိုယုံကြည်ကိုးကွယ်ပြီးတော့အခွန်ပေးလူနေတဲ့ဗိမာန်တော်အတွက်ပေးဆောင်နေတဲ့သူတွေအတွက်ထောက်ပြီးတော့မှငါပေးစရာမလိုငါလွတ်တယ်ဒါပေမဲ့သူတို့မျက်နှာကိုထောက်ချပဲငါလည်းပေးမယ်ယေရှုခရစ်တော်ကိုယ်တိုင်ကအဲ့ဒီဖျားเจ้าအတွက်ပေးလူတော်တွေ့ရတယ်သွားငါများရှေးဥစွာရတဲ့ငါဖမ်းပြီးတော့သူ့ပါးစပ်ကိုဖွင့်ကြည့်လိုက်အဲ့ဒီမှာအတပြာတွေ့လိမ့်မယ်အဲ့ဒီအတပြာကိုယူပြီးတော့မင်းအတွက်ကိုပေးငါအတွက်ကိုပေးတယ်ကိုတော်ကဘလောက် generous ဖြစ်လဲဟာလေလုယာဒီနေ့အဲ့ဒီအကြောင်းအရာလေးပြောချင်တာအဲ့တော့ဒီနေ့ကျွန်တော်ဗိမာန်တော်အဆောင်လို့ပြောတဲ့အခါမှာဘာနဲ့စဉ်းစားလဲဆိုတော့မိသားစုအတွက်ကိုအိမ်ဝယ်တဲ့အခါမှာဒါဒီအမေရိကမှာရှိတဲ့ယုံကြည်သူအသင်းသားအားလုံးအတွက်အထူးသဖြင့်ကျွန်တော်ပြောချင်တယ်ဒီ TRCC အသင်းတော်ပဲမကဒီနေ့အမေရိကန်နိုင်ငံမှာခရစ်ယာန်မိသားစုအသင်းတော်လို့ဖြစ်လာတဲ့အခါမှာကျွန်တော်တို့ဘုရားကျောင်းကိုယ်တိုင်ဝယ်ရတယ်ဝယ်ပြီးတော့ဘယ်သူမှကျွန်တော်တို့က cash down payment တခါတည်းအပြတ်ပေးပြီးဝယ်တဲ့အသင်းတော်ကတိတ်မရှိဘူးအားလုံးကကိုယ်ပိုင်အသင်းတော်လိုချင်ကြတယ်ဝယ်တဲ့အခါမှာအားလုံးက mortgage payment နဲ့ကျွန်တော် finance နဲ့တွားကြဘဏ်မှာကျွန်တော်ချေးယူပြီးတော့လုပ်ကြတယ်ဘာလို့ဆိုတော့ကိုယ်ပိုင်ဘုရားကျောင်းလေးလွတ်လွတ်လပ်လပ်လေးနော်တည်ဆောက်ပြီးတော့ကျွန်တော်တွားခြင်းမိမိရဲ့အသက်တာမှာမိသားစုမှာပဲစဉ်းစားကြည့်ကျွန်တော်တို့ကတသက်လုံးအိမ်မဝယ်ပဲနဲ့မိသားစုအတွက်တိုက်ခန်းမဲ့ငားပြီးတသက်လုံးနေသွားမယ်အစီအစဉ်ရှိသလားများတော့ဖြစ်မရှိပါဘူးအဲ့ဒီလိုမရှိတဲ့အပြင်ကိုနော်ကိုပိုင်အိမ်ဝယ်တာတော့မှကိုကအကောင်းဆုံးဝယ်ပြီးတော့ဝယ်ထားတဲ့အိမ်ကိုလည်း mortgage payment မပေးတဲ့မိသားစုလည်းမရှိပါဘူးအားလုံးကပါလေတောင်းယူပြီးတော့တွားကြတယ်ဒီနေ့မိမိအိမ်ထောင်အတွက်တောင်းယူတယ်လို့ကျမ်းစာမှာပါလေဆိုတော့ဖခင်သခင်ရဲ့အိမ်တော်ကိုကြတော့တင်တို့ကတဲ့အမှုမဲ့ထားကြပြီလို့ကျမ်းစာမှာပြောထားတာရှိတယ်မိမိအိမ်ကိုတော့အကောင်းဆုံးနော်ကျွန်းနေနဲ့နော်တကယ်စီဒါဆိုတဲ့ဒီဘာလဲဆိုတော့စီဒါမိရတယ်အဲ့ဒီရဲ့ဗမာလိုနော်အာကာရှသားတွေနဲ့စီဒါဆိုတဲ့အာကာရှသားတွေနဲ့တင်းတို့ရဲ့အိမ်ကိုစောင့်ကြတယ်ဒါပေမဲ့ငါရဲ့ဗိမာန်တော်ကိုတော့နင်တို့ပြစ်ထားတယ်ဒီနေ့မိမိရဲ့အိမ်ကိုအကောင်းဆုံးလုပ်တယ်လို့ပဲဘုရားရဲ့ဗိမာန်တော်အသင်းတော်အတွက်ဓမ္မဟောင်းမှာကတော့ဗိမာန်တော်ဓမ္မတစ်မှာကဘာဖြစ်မလဲဘုရားကျောင်းပဲဘုရားကျောင်းအတွက်အကောင်းဆုံးထားရမယ်ဘုရားကျောင်းအတွက်အကောင်းဆုံးပေးလို့ရမယ်
မိမိအိမ်ကို mortgage ပေးတယ်လို့ပဲဒီနေ့ဘုရားကြောင့်အတွက် contribute လုပ်ပြီးတော့အတူတကွတည်ဆောက်ရမယ်ဒါကအသင်းသားတွေအားလုံးရဲ့တာဝန်ဖြစ်တယ်မြန်မာပြည်မှာတော့ကျွန်တော်တို့ကတခါတည်းပတ်စံရမှအားလုံးအလုံးလိုက်တည်ဆောက်တာပေါ့နော်ဒီမှာကအဲ့လိုသိမရှိကြပါဘူးအဲ့တော့အသင်းသားယုံကြည်သူတွေအားလုံးကိုနားလည်စေချင်တယ်ဒီမှာကဒီရဲ့စနစ်နဲ့ကျွန်တော်တွားတဲ့အတွက်ကြောင့် mortgage payment ကကျွန်တော်အားလုံးမိသားစုအားလုံးရဲ့တာဝန်ဖြစ်တယ်ဆိုတာကိုပြောပြချင်နံပါတ်1ကပါလဲဆိုဖယားသခင်အိမ်တော်ကိုထောက်ပံ့ခြင်းပေးကမ်းခြင်းတာဝန်ဆိုတဲ့ responsibility အဲ့တော့အပိုက်ငယ်24မှာကပေရနောင်မြို့တို့ရောက်တော့အခါဗိမာန်တော်အခွန်ကိုတဲ့ဒီဓမ္မအခွန်ကိုဂျူးလူမျိုးတိုင်းမိသားစုတိုင်းကပေးကြတယ်အဲ့ဒီပေးတဲ့အထဲမှာတော့မှခရစ်တော်ကိုယ်တိုင်တော်မှပေးတာကိုကျွန်တော်တွေ့ရတယ်ဒါကတာဝန်ယူမှုဖြစ်တယ်အဲ့ဒါကိုကျွန်တော်ရှောင်လွဲလို့မရဘူးအဲ့တော့ဓမ္မတစ်မှာရောက်လာလို့ဘုရားကျောင်းအတွက်ဗိမာန်တော်အတွက်ပေးလူစရာမလိုတော့ဘူးဆိုတော့ဟောပြောချက်တွေကိုကျွန်တော်တို့တတိထားဖို့တော့လိုတယ်တချို့ကပြောတယ်ဆယ်ဖို့တောင်ထည့်စရာမလိုဘူးပြောကြတယ်ဒါကဘာလဲဆိုတော့တမန်ကျမ်းစာကိုအခြေခံကြကြသင်ယူနားလည်ထားတဲ့ဒီ theology ဘိုင်းမှာအားနည်းတဲ့အတွက်ကြောင့်ဖြစ်တယ်ကျွန်တော်ဆယ်ဖို့တဖို့ကိုလည်းအများကြီးဟောခဲ့ပူပါတယ်အဲ့ဒီအဲမှာပင်ကိုဒီနေ့ဂျေဇုတော်ထဲမှာရှိတဲ့အတွက်ကြောင့်ဆယ်ဖို့ကဂျေဇုတော်နဲ့မဆိုင်ဘူးဗာလဲပြည့်ညက်နဲ့ဆိုင်တယ်ဆိုပြီးတော့ဆယ်ဖို့ကိုပေးစရာမလိုဘူးပြောတဲ့အသင်းတော်တွေအများကြီးရှိပါတယ်ဒီမှာကျွန်တော်ကသူ့ရဲ့အခြေခံကိုလွဲသွားပြီအခုအသင်းတော်ဗိမာန်တော်အတွက်ကျွန်တော်ပေးဝင်ပါဝင်ပြီးတော့ပေးလူတာကလည်းတမန်ကျမ်းစာထဲမှာရှိတယ်ခရစ်တော်ကိုယ်တိုင်ပင်လျင်ဒါဂျေဇုတော်ကိုတည်ဆောင်လာတဲ့ကိုတော်ကဒီဓမ္မအခွန်ဗိမာန်တော်အတွက်သူပေးတယ်ဒါဘာကိုပြတယ်လဲဆိုတော့တာဝန်ယူတတ်မှုနဲ့အစေခံခြင်းကိုပြတာဖြစ်တယ်ဒီနေ့ကျွန်တော်အသင်းသားမိသားစုအားလုံးဒီခရစ်တော်ရဲ့အခြေနောက်ကိုလိုက်တော်သူတွေတပည့်တော်ကောင်းတွေဖြစ်တယ်ဒီအဲ့ဒီရဲ့ခံယူချက်လေးတွေကိုထားစေခြင်းတယ်ဘုရားသခင်ရဲ့ဗိမာန်တော်ဆိုအကောင်းဆုံးကျွန်တော်ပါဝင်ပါအစေခံပါနော်မိမိအိမ်ထောင်အတွက်စူးစမ်းပြီးအစေခံတယ်လို့ဘုရားသခင်ရဲ့အိမ်တော်အတွက်ကျွန်တော်အစေခံရမယ်အာမင်မင်္ဂလာရှိတော်သူဖြစ်လာမယ်ကောင်းကြီးရှိတော်သူဖြစ်လာပါမယ်ဒါကြောင့်ဒီနေ့ဗိမာန်တော်မှာပန်းအားဖြင့်เนาะတန်ရှင်းအားဖြင့်အဖက်ဖက်မှာရေအားဖြင့်အမျိုးမျိုးเนาะပြင်ဆင်မှုအားဖြင့်ပေးလူတဲ့သူတွေအားလုံးကတကယ်မင်္ဂလာရှိတယ်တတ်နိုင်တဲ့ဘက်ကနဲ့ဒီဗိမာန်တော်အတွက်ကျွန်တော်ပါဝင်ဖို့ဖြစ်တယ်အဲ့တော့အခုနကဒီဓမ္မအခွန်ဆိုတဲ့ဟာကို Greek စကားနဲ့ဗာပြောလဲဆိုတော့ Diademon လို့ခေါ်တယ်အဲ့တော့ဒီ Diademon လို့ခေါ်တာကကျွန်တော်ထင်တယ်မြန်မာစကားပြန်ထားတာက Greek ကနဲ့ direct ပြန်ထားတာသူက transliteration လို့ခေါ်တယ်စကားကိုစကားအတိုင်းအတန်ထွက်နဲ့မှန်အောင်ပြန်ထားတာဒါကြောင့်ဒီဓမ္မအခွန်လို့ပြောတယ်ထွက်မြောက်ကျမ်း30ထဲမှာခုနပြောထားတဲ့အခွန်ကဘာလဲဆိုတော့ဂျူးမိသားစုတိုင်းကအတပြာတဝက်ကိုငါးမှုပေါ့နော်ဗိမာန်တော်အတွက်ပေးလို့ရတယ်အဲ့တော့ဒီနေ့ကျွန်တော်တို့တင်းတော်မှာတာဝန်ကိုစီเนาะဒါ mortgage payment အတွက်ပါဝင်ရအောင်လို့ပြောတဲ့အခါမှာဒါလေးကိုတော့သဘောပေါက်စေချင်တယ်เนาะအဲ့ဒီလိုပါဝင်ခြင်းကဘာလဲဆိုတော့အစေခံခြင်းအသင်းတော်တဲ့เนาะဒါပါဝင်ခြင်းဖြစ်တယ်ဆိုတာကိုဒါတာဝန်လေးတခုသာသနာလုပ်ငန်းကိုထောက်ပံ့ခြင်းနဲ့ယုံကြည်သူတိုင်းရဲ့တာဝန်ဖြစ်တယ်ပေးကမ်းခြင်းကငွေကြေးတက်တက်မဟုတ်ပဲဗရိညံ၌ပါဝင်ဆောင်ရွက်ခြင်းကိုဖော်ပြတာဖြစ်တယ်အဲ့တော့ဒုတိယတစ်ချက်အနေနဲ့ကျတော့နာခံခြင်းနဲ့ဆိုင်တော့ obedience ဒီမှာနာခံခြင်းကိုနှစ်ချက်ပြောချင်တယ်ပထမတစ်ချက်ကပေတရုကိုခရစ်တော်ကပြောတယ်တွားပါတွားပြီးတော့မှငါးကိုတွားဖမ်းပါပထမဆုံးအဦးဆုံးရတဲ့ငါးရဲ့ပါဇက်ထဲမှာအတပြာတွေ့လိမ့်မယ်ဆိုတော့ပေတရုကတကယ်လုပ်တယ်ဗျနာခံပြီးလုပ်ယေရှုခရစ်တော်ကဖန်ဆင်းရှင်ဘုရားဖြစ်ပါတယ်သူကိုယ်တိုင်ကလူစားတိကိုခံယူတယ်ဆိုပေမဲ့နမိတ်လက္ခဏာပြုတ်နိုင်တော့ဘုရားဖြစ်တယ်ခုနကအတပြာကိုသူကပြောစရာလုပ်စရာမလိုပဲနဲ့ဖန်ဆင်းလိုက်လို့ရတယ်ဒါပေမဲ့သူဘာလုပ်လဲဆိုတော့ပေတရုကိုနာခံမှုကိုတင်ယူစေတော့အားဖြင့်သူပြောတယ်တွားပါငါတော့ဖမ်းပါသူတွားရတယ်တကယ်ဖမ်းပြီးတော့မှလုပ်ရတယ်အဲ့တော့မနေ့ကတင်းတော်ကနဲ့ငါတော့ဖမ်းတာတော့ဒီဓမ္မအခွန်အတွက်တော့ဖမ်းတာတော့မဟုတ်ဘူးနော်အတပြာများတွေ့မလားဆိုပြီးတော့ဖမ်းတာတော့မဟုတ်ပါဘူးနော်ဒါပေမဲ့ဒီမှာသင်ခန်းစာကဘာလဲဆိုတော့ငါးပါးစပ်ထဲကနဲ့အတပြာရဖို့အတွက်ပေတရုကိုစေခိုင်းတဲ့အခါသူကအနာခံခြင်းနဲ့တွားလိုက်
ကျွန်တော်တို့တာမန်လူတယောက်ဆိုရင်ယုံနိုင်စရာအကြောင်းမရှိဘူးတွားနိုင်စရာအကြောင်းမရှိဘူးခရစ်တော်ကပြောတာကတဘာဝထဲကိုကြော်နေတယ်ငါပါဇက်ငါတော့ဖမ်းပြီးငါပါဇက်ထဲမှာအတပြာတွေ့မယ်ဒင်းကားတွေ့မယ်ဆိုတာဒါတကယ်လက်တွေ့တွားခိုင်းတာပေတရုကတကယ်ယုံတယ်ဗျအဲ့ဒီလိုတပည့်ကောင်းကခေါင်းဆောင်တယောက်ဖြစ်လာတယ်ဘာလို့ဆိုတော့သူ့ရဲ့နာခံမှုကအကျွမ်းမဲ့ဖြစ်တယ်အာမင်ပေတရုကခရစ်တော်ရဲ့စကားကယုတ်တိရှိမရှိဖျားစကားကိုသူယုံကြည်တယ်နာခံတယ်တကယ်လို့ဒီနေ့အဲ့ဒီလောက်ထိတော့ယုံကြည်ခြင်းကျွန်တော်တို့မှာနည်းနည်းလေးရှိဖို့လိုတယ်နော်အတင်းတော်မှာအမှုဆောင်တွေကတင်းတော်ပါစတာတွေကပါဝင်ရအောင်လို့နော်ပြောလိုက်တာနဲ့ဗာလဲပေတရုလိုငါဖမ်းဆရာတော်မလို့ဗာလဲဘန်ထဲမှာဆွဲထုတ်ကြဦးမယ်နော်ကျွန်တော် set up လုပ်လိုက်ဦးမယ်ဆိုတော့ပိုတော်လွယ်သေးတယ်နော်အဲ့တော့ဒါကနာခံမှုဆိုတာကခုနပြောလို့နော်ကျွန်တော်ဘုရားသခင်နိုင်ငံတော်အတွက် obedience ကျွန်တော်ရဲ့ contribution ပါဝင်ခြင်းပဲဖြစ်တယ်ဆိုတာကိုကျွန်တော်သိစေချင်တယ်ပေတရုကနာခံတယ်လို့ယေရှုခရစ်တော်ကိုယ်တိုင်တော်မှာဘုရားသားသူကဘုရားရဲ့အလိုတော်ဝန်ခံဗိမာန်တော်ကဘုရားရဲ့ဗိမာန်ဖြစ်တယ်သူကဘုရားသားကိုသူကိုယ်တိုင်ဘုရားသားဖြစ်တယ်ဒါပေမဲ့ဒီဓမ္မအခွန်ယေရှုကပြောတင့်အတွက်ကောငါအတွက်ကောတွားဖမ်းပြီးတော့ပေးပါအဲ့တော့ပေတရုအတွက်ပဲပေးခိုင်းတာမဟုတ်ပဲပြောလဲငါအတွက်ပါတယ်ပေးလိုက်ယေရှုခရစ်တော်ကအဲ့ဒါလောက်နှိမ်ချစွာနဲ့ဒါနာခံခြင်းထဲမှာတွားတာပုံတက်တည်ထဲမှာတွားအဲ့ဒီလိုနာခံခြင်းရှိရင်ဘာလိုက်လာမလဲဆိုတော့တတိယတစ်ခုကိုကျွန်တော်ပြောပြချင်တယ်အော်ပွဲနမိတ်လက္ခဏာနဲ့ဘုရားသခင်ရဲ့ပြင်ဆင်မှု provision ဆိုတာရောက်လာအားလုံးပြောအောင် provision က obedience ရဲ့နောက်မှာလိုက်လာ obedience မရှိဘဲနဲ့ provision ကိုပဲတောင်းလို့မရဘူးကိုတော့ပေးပါကျွန်တော်တို့ကမပေးခင်ဘုရားကနမိတ်လက္ခဏာမပြုတ်ခင်မှာအရင်ဆုံးနာခံဖို့လိုတယ်နာခံခြင်းရဲ့နောက်မှာကနမိတ်လက္ခဏာအမြဲလိုက်တယ်မုတ်ဆိုးမကိုပရောဖက်အေလိယကပြောတယ်တွားပြီးတော့ငါအတွက်မုန့်တစ်လုံးလုပ်ခဲ့ပါမုတ်ဆိုးမကတော့ complaint ပေးမယ်ဆိုဒီမှာရှိတဲ့သူကျွန်တော်အားလုံးထည့်ပေးစရာအဲ့ဒီမုတ်ဆိုးမမှာရှိတယ် mortgage payment မရှိတော့ဘူးเนาะကား payment လိုတယ်စားစရာမရှိတော့မုတ်ဆိုးမကပြောတယ်ဒီနေ့စားဖို့တစ်လုံးပဲကျန်တယ်အဲ့ဒါစားပြီးတည်တော့မှာနောက်ဆုံးစားရမယ်မုန့်တစ်လုံးဒါပေမဲ့ prophet ကပြောတယ်တွားလုပ်ခဲ့ပါဆိုတော့ तू complaint ဘာမှမပြောဘူးချက်ချင်းတွားပြီးတော့လုပ်တယ်လုပ်ပြီးတော့ယူလာတဲ့အခါကျတော့ prophet ရဲ့စကားနောက်အဲ့မှာကြည့် obedient နာခံမှုရဲ့နောက်မှာကဘာလိုက်လာလဲဆိုတော့ provision ဖခင်ရဲ့ထောက်ပံ့ကျွေးမွေးခြင်းလိုက်လာပြီဒီမုတ်ဆိုးမကဘယ်တော့မှမကုန်ခန်းတော့ဘူး तू စားလိုက်မယ်ဆိုရင်ဒီနေ့စားပြီးမနှက်ပြန်တည်တော့မှာအခုကနာခံမှုဖခင်ရဲ့ revelation ရောက်လာပြီ तू နာခံလိုက်တဲ့အတွက်ကြောင့်ဒီနေ့လဲလှုပ်ပြီးတော့ prophet ကိုပေးလူရတဲ့အပြင်အိမ်ပြန်ပြီးတော့မကုန်မခန်းနိုင် तू တွန်လောင်းလိုက်တဲ့အခါတိုင်းစီကပြေးလာတယ်။အိုးထဲမှာဂျုံမုံကအမြဲတမ်းကော်လိုက်တဲ့အခါတိုင်းမှာထွက်လာတယ်။တဘာဝထက်လွန်တဲ့နမိတ်လက္ခဏာဘုရားပေါ်ပြတယ်။အာမင်။ဒီနေ့အဲ့ဒီလိုယုံကြည်ခြင်းနဲ့ကျွန်တော်တွားလာဖို့ဘုရားလိုရှိပါတယ်။ဒီမှာပေတရုကနာခံတယ်ခရစ်တော်ကိုယ်တိုင်ကဘုရားရဲ့အလိုတော်ကိုနာခံခြင်းနဲ့တွားတယ်။ဘုရားသားပဲတကယ်ဆိုနာခံစရာမလိုပါဘူး။သူအားလုံးကဆွမ်းနာပြောပြီးတာတားတို့မူကလွတ်ကြတယ်အခွန်ပေးစရာမလိုဒါပေမဲ့သူပေးတယ်အဲ့ဒီလိုနာခံခြင်းရဲ့နောက်မှာကြီးစွာသောနမိတ်လက္ခဏာလာတယ်အဲ့ဒီနမိတ်လက္ခဏာကပေတရုကငါးသွားဖမ်းတယ်ဒီငါးဆိုတာကရွှေတင်းကားငွေတင်းကားကိုစားသလားတီကောင်စားသလားကျွန်တော်နော်ဒီမှာ fishing group ရဲ့ခေါင်းဆောင်ကတော့ပြောပလိုက်ပြီတီကောင်ပဲစားတာနော်တီကောင်ဟုတ်တယ်လေနော်မနေ့ကတော့မှကျွန်တော်တို့ဒါတီတော်မှအမျိုးမျိုးနော်တီမဲတီနီတီဖြူဟာဟိုတီအမျိုးမျိုးနဲ့များတာငါးကနော်ရွေးတယ်တီဖြူစားတဲ့ငါးကတီမဲမစားဘူးကျွန်တော်ပြောပြမယ် stripers များရင် stripers ရဲ့ငစားကျွေးရတယ်မနေ့ကဆိုရင် trout များတာ trout ဆိုရင်တော့တီကောင်စားတာပြီးရင်ဟိုဗျာစာပြောတဲ့အဲ့ဒီ Colorado မှာဖမ်းတဲ့ငါးတစ်မျိုးကဒီကတီစာကိုမစားဘူးဗျရွေးတယ်သူကကြီးများတယ်ချကျွေးလိုက်တာတီကောင်ကျွေးမစားတယ်နော်သူ
ဖြတ်ကျော်တော့ကျွန်တော်တွေးလိုက်တယ်ဒီမှာငါးတကောင်ကလေအစာကိုသူ့ဗဇက်ရှိတဲ့ထဲမှာချပြီးတော့ကြော်တော့တာဗျခေါင်းတော့ရိုင်းတော့မတွေးလိုက်ဘူးဒါပေမဲ့ဖြတ်သွားတဲ့အခါတော့အမီးတော့ရိုင်းလာပါတော့ဘာနဲ့တူလဲဆိုတော့ကလေးတယောက်ကိုကျွေးလိုက်တာ तू ကမဆောင်အဲ့လိုပုံစံပြောသွားတာဟာကျွန်တော်တော်ခံပြင်းသွားတယ်ရွှေတင်းကမစားဘူးနော်ဟာရွှေဆိုရင်တော့စားမလားမသိကျွေးလိုက်မစားဘူးဒီငါးကရွှေကိုဗဇက်ထဲမှာငုံထားတယ်ဗျာကြည်စားပေတရုကသွားဖမ်းတာအဦးဆုံးတော့ငါအဲ့ဒါကိုဗဇက်ထဲမှာကြည်လိုက်အဲ့မှာအတပြာရှိမယ်ခရစ်တော်ကပြောတာဒီလိုတဘာဝထက်လွန်တဲ့နမိတ်လက္ခဏာကဘုရားသခင်ပြုနိုင်ဒါကြောင့်ကျွန်တော်ရဲ့ထောက်ပံ့ကျွေးမွေးခြင်းကဟိုတထေးစီကလာမလားဒီတော့စီးပွားရေးကလာမလားအတေတကြမမျော်လင့်ပါနဲ့ဖခင်ထောက်ပံ့လာရင်ဘက်ပေါင်းစုံကလာနေဟာလေလုယာဖခင်ကပြင်ဆင်ပြီဆိုရင်ကျွန်တော်မထင်ထားတဲ့လူတွေစီကားနဲ့အများကြီးလက်ခံရရှိဘူးလေကိုမျော်ထားတာကဟိုတထေးတယောက်ကိုချိန်ပြီးတော့ဆုတောင်းပေးနေတာပဲဟုတ်မလဲမုတ်ဆုမကလာပေးတာအလူကတကယ်ဗျကျွန်တော်ဆရာတယောက်အရင်ဆရာ Clement ဆိုတာမဖာယိုးကမိုးကုတ်ရောက်လာတော့တကယ်ချမ်းသာတဲ့နာမည်ကြီးသူကနဲ့တီထောင်ထားတဲ့အသင်းတော်ဆိုတော့တော်နော်အဆင်ပြေမယ်ဆိုပြီးရောက်လာတာအပတ်တိုင်းနော်တော်အခက်ခဲတယ်တဲ့အသားမစားရဘူးနော်တနေ့ကျတော့ဟိုးတော်ရွာတရွာမှာအမတန်တရွာလုံးကြီးလိုက်သူ့မိုးတော်မှာတအိမ်မှမရှိဘူးအားလုံးပါလဲဆိုတော့တဲတွေနဲ့လှုပ်ထားတဲ့အိမ်အဲ့ဒီရွာမှာတင်းဥဆရာလှုပ်ဖို့သူ့ကိုကမ်းလှမ်းလာတယ်ဖခင်ကပါပြောသွားပါလို့ပြောတယ်အဲ့ဒီမှာသွားပြီးအမှုဆောင်တာနှစ်လုံးအသားတွေပဲစားရတယ်တဲ့ဗျာအဲ့ဒီမှာတနတ်မှမလွတ်ဘူးတဲ့တကယ်ပြောတာသူပြောတာဟာကြက်တွေယူလာပေးဟိုမှာဝက်သားတွေယူလာပေးအိမ်မှာအသားတွေပဲပြည့်နေတာတဲ့နေ့တိုင်းသူကစဉ်းစားတာကဒါလူအတွေးနဲ့ကလုံးဝဆန့်ကျင်ပဲဖခင်သခင်ပြင်ဆင်ပေးပြီဆိုရင်နော်လုံးဝမထင်ထားတဲ့နေရာဘက်ပေါင်းစုံကနဲ့ဖခင်ကကျွန်တော်တို့ကိုပို့ရှံစွာပေးနိုင်တော့ဖခင်ဖြစ်တယ်အဲ့ဒီ provision ကဘယ်ကနေအစပြုမလဲဆိုတော့ဖခင်သခင်ရဲ့ခိုင်းစီတဲ့နော်စကားတန်ကိုကြားပြီးတော့ကျွန်တော်တို့ကနာခံခြင်းနဲ့တွားနာခံခြင်းနဲ့ခြေလန်းလိုက်ပါနာခံခြင်းနဲ့လှုပ်လိုက်ပါနာခံခြင်းနဲ့အစီခံပါနာခံခြင်းနဲ့ပေးလူလိုက်ပါအဲ့ဒီနေရာမှာနမိတ်လက္ခဏာ provision ကလိုက်လာအခုဒီမှာ provision ကလုံးဝပေတရုမထင်ထားဘူး तू စဉ်းစားတာအဲ့မှာစဉ်းစားမှာပေါ့ဗျာနော်ဟိုအထက်ခန်းကတထေးသူစီကလာမလားဒါမှမဟုတ်ရင်အရိမတဲကယောသတ်စီကလာမလားနီကိုဒင်စီကလာမလား तू ကချမ်းသာတဲ့လူအမျိုးမျိုးစဉ်းစားတာပဲဟုတ်မလဲရေထဲမှာတွားပြီးငါဖမ်းမင်းလုံနေကြအလုပ်ပဲလုပ်လိုက်အဲ့ဒီထဲကနေလာမယ်ဖခင်ရဲ့ထောက်ပံ့ကျွေးမွေးခြင်းအဲ့တော့ဒီငါပါဇက်သေးကနဲ့ဒင်္ဂါလို့ပြောတဲ့အခါကျွန်တော်နောက်စဉ်းစားမိတဲ့အရာနှစ်ခုရှိတယ်ပထမတစ်ခုကဘာလဲဆိုတော့ငါပါဇက်ကနဲ့အန်ထုတ်လာတဲ့အရာကျမ်းစာမှာရှိတယ်ဓမ္မဟောင်းထဲမှာဘု து အန်ထုတ်လဲယောနာကလုံးဝအဖိုးမတန်တဲ့လူဖျားစီကနေထွက်ပြေးတဲ့လူဒါပေမဲ့ဖျားစီမှာ तू နောင်တနဲ့လက်လာတဲ့အခါဟိုပင်လေအောက်ကြီးကနဲ့ငါကသူ့အန်ထုတ်လာတော့အဲ့ဒီအန်ထုတ်လာတဲ့ယောနာကဟောပြောခြင်းအဖြစ်နိနေဝေတစ်ခုလုံးကကယ်တင်ခြင်းရပြီးတော့ဖျားအမျက်တော်ကနဲ့လွတ်ရတယ်အဖိုးမတန်တဲ့အရာကအဖိုးတန်သောအရာမှာအစေခံခွင့်ကိုဘုရားပေးတယ်အဲ့တော့ယေရှုခရစ်တော်ကဘာပြောဆိုဒီငါးပါးစပ်ကနဲ့အန်ထုတ်လိုက်တဲ့ယောနာအဖြစ်ကယ်တင်ခြင်းမှုကိုပြုတယ်လို့ငါကယောနာကဲလို့ငါဝမ်းပိုက်ထဲမှာ3ရက်နေပြီးတော့ပြန်ပြီးတော့ရှင်ပြန်လာမယ်ဘုရားဖြစ်တယ်ယေရှုခရစ်တော်အဖြစ်ဒီနေ့ဗိမာန်တော်တည်ဆောက်ခြင်းဖြစ်လာမယ်ယေရှုခရစ်တော်အားဖြင့်ဒီနေ့တင့်အသက်တာမှာတည်ဆောက်ခြင်းရလာယေရှုခရစ်တော်အားဖြင့်တင့်ရဲ့ဘဝကအဖိုးတန်တော်သူတွေဖြစ်လာအာမင်အဲ့တော့နောက်တစ်ခုစဉ်းစားမိတာကငါဆိုတာကယုံကြည်သူခရိယန်ကိုပြောတာပဲကနဦးအသင်းတော်မှာညင်းဆဲမှုအမတန်ကြီးတဲ့အတွက်ကြောင့်ငါလို့ပြောရင်သူတို့ကခရိယန်လို့ပြောရင်တပ်ဖြတ်မှာဆိုလို့ငါပုံကိုဆွဲပြီးပြတယ်ဘာလို့ခရစ်တော်ကသူခေါ်တဲ့တပည့်တော်တွေအားလုံးကပါလေငါဖန်သမားတွေအဲ့တော့တပည့်တော်တွေအားလုံးဘာပြောတင်းတို့ကိုလူကိုများတော့တန်ဃာတွေဖြစ်စေမယ်ယေရှုခရစ်တော်ကဘာပြောငါကယုံကြည်သူနဲ့တူတယ်ဒီနေ့ယုံကြည်သူနဲ့တူတဲ့ငါတင်းတို့ဟာ
အူတီရောအရာကိုဖခင်ရဲ့ဗိမာန်တော်အတွက်အမြဲတမ်းပူဇော်တင်လူဖို့အတွက်ဖခင်လိုရှိတယ်အဲ့ဒီနေရာမှာကောင်းကြီးရှိတယ်ဘာလို့ပေတရုကိုယေရှုခရစ်တော်ဘာပြောလဲဆိုတော့အမြန်သွားပါတဲ့ပထမဆုံးဖမ်းရတဲ့ငါးပါးစပ်ထဲမှာသွားကြည့်အူဖမ်းရတဲ့ငါးဆိုတာဘာပြောဆိုယုံကြည်သူထဲကနဲ့အူဆုံးထွက်ပြီးတော့ရလာတဲ့အသပြာငွေကြေးကိုဖခင်သခင်အတွက်တင်လူပူဇော်ဖို့ဖခင်ကကျွန်တော်တို့ကိုပေါ်ပြတာဖြစ်တယ်အာမင်ဒါကြောင့်ကျမ်းစာထဲမှာအူတီတော့အလူနဲ့ဆယ်ဖို့တဖို့အဲ့ဒီနှစ်ခုကစိတ်ဆက်မှုရှိတယ်အူတီတာကယေရှုခရစ်တော်ကိုပုံတိုင်းထားတယ်လို့အူတီတော့အလူအားဖြင့်ပေးလူချင်းဆယ်ဖို့အားဖြင့်ပေးလူချင်းကအမတန်မွန်မြတ်တဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ဒါဗိမာန်တော်မှာအစေခံခြင်းထဲမှာကောင်းကြီးရှိတဲ့အရာဖြစ်တယ်ဆိုတာကိုပေါ်ပြတယ်အာမင်ဒါကြောင့်တင်တို့ဟာအားလုံးငါးတွေဖြစ်တယ်ငါးပါးစပ်ထဲကနေထွက်လာတဲ့အရာကဗိမာန်တော်အတွက်တင်လူပြီးတော့အစေခံမယ်ဆိုရင်ကြီးမားသောနမိတ်လက္ခဏာနဲ့ဘုရားရဲ့ provision ကိုတင်တို့မြင်တွေ့ရမှာဖြစ်တယ်နောက်ဆုံးတစ်ခုကတော့ပုံသက်သေဖြစ်ဖို့အတွက်ယေရှုခရစ်တော်ကကျွန်တော်တို့ကိုတွင်တင်ထားတာဖြစ်တယ်အားလုံးပြော witness ပုံသက်သေဆိုတာကယေရှုခရစ်တော်ကပေးစရာမလိုပါဘူးဘုရားသားတော်ပဲရှင်ဘုရင်သားတွေကအခွန်လွတ်ကြတယ်လို့ပြောတယ် witness ဒါပေမဲ့တဲ့ခရစ်တော်ကဘာပြောဒီမှာကြည်စမ်းအပိုက်ငယ်26ထဲမှာတို့တော်လဲထိုသူတို့ဒီငါတို့ကြောင့်မမားယွန်းမိအကြောင်းထိုသူတို့ဆိုတာကအဲ့ဒီမှာပေးနေတဲ့သူတွေကငါတို့မပေးလို့ထိမိရလဲစရာမဖြစ်ရမိအကြောင်းငါတို့လည်းပေးလိုက်ကြပါစို့ပုံသက်သေဖြစ်ဖို့အတွက်ဘုရားလိုရှိဒီနေ့ဘုရားအစီခံတော်သူခရိယန်ယုံကြည်သူအားလုံးဟာသူတစ်ပါးအတွက်ပုံသက်သေဖြစ်တယ်လို့တယောက်နဲ့တယောက်တင်ယူဖို့အတွက်ဘုရားကကျွန်တော်တို့ကိုအလိုရှိတာဖြစ်တယ်ယေရှုခရစ်တော်ကဘုရားသားတော်ဖြစ်လက်ပြင်တယ်နော်သူ့မှာကနော်နာခံစရာလိုက်လျှောက်စရာမလိုတဲ့အရာအများကြီးရှိတယ်ဥပမာအဖြစ်ယေနစ်ချင်းခံစရာခရစ်တော်ကမလိုဘာလို့လဲဆိုသူဘုရားသားပဲယေနစ်ချင်းခံတာကယောဟန်ကဗတ္တိဇံကိုပေးတာကနောင်တရဖို့နဲ့ပေးတယ်ဒါပေမဲ့ခရစ်တော်ကတွက်ခံတဲ့အခါနောင်တရဖို့မဟုတ်ဘူးပြောင်းလဲလာဖို့မဟုတ်ဘူးခရစ်တော်ကဘာပြောလဲဆိုတော့ကောင်းသောအရာအားလုံးကိုပြည့်စုံပြီးတော့တာရကဖြစ်ဖို့တက်တည်ဖြစ်ဖို့ငါလည်းခံပြလိုက်ပဲအားလုံးကိုသူခံယူတယ်ဗျအဲ့ဒီလိုခံယူခြင်းအဖြစ်နောက်လိုက်တော်သူတွေအားလုံးကအဲ့ဒီခြေရာကိုလိုက်ပြီးတော့တကယ်ကိုတင်ယူစရာကောင်းတဲ့အသက်တာဖြစ်လာဖို့ဘုရားလိုရှိတယ်ဒါကြောင့်ခရိယာများဒီเนาะကျွန်တော်တာရကဖြစ်ဖို့လိုတယ်เนาะတင်ယူစရာကောင်းဖို့အမတန်ရေးကြီးတယ်ကျွန်တော်တို့ကကိုးကွယ်တာတခုတည်းမဟုတ်ပါဘူးမိမိရဲ့အသက်တာထဲမှာเนาะလှုပ်စရာမလိုဘူးငါမှန်တယ်လို့ထင်တော့မှသူများအတွက်တာရကဖြစ်ဖို့အတွက်ကျွန်တော်ရက်တည်ရလိုက်လျှောက်ရအသက်ရှင်ပြရအဲ့တော့ဒီမှာ Greek စကားရဲ့เนาะမူရင်းစကားမှာဗာပြော Greek မှာကเนาะ scandalizoman လို့ခေါ်တယ်ဒီမှာထိမိလဲစရာမဖြစ်ဖို့ထိမိလဲစရာဆိုတာသူများကြည့်ပြီးတော့မှစိတ်ပြက်သွားတာမဖြစ်စေဖို့သူများကြည့်ပြီးတော့မှစိတ်သက်ကြတာမဖြစ်စေဖို့ခရိယန်တိုင်းဘုရားရဲ့သားသမီးတိုင်းကိုဘုရားတောင်းဆိုတာအဲ့ဒီတစ်ခုဖြစ်တယ်ခရစ်တော်ကိုယ်တိုင်ကဒါတာရကပေးပြီးသားဖြစ်တယ်ထိမိလဲစရာဆိုတာကကျွန်တော်တို့အရက်တောက်မှမဟုတ်ပါဘူးเนาะဘိန်းရှူပြီးတော့မှတကယ်လူဆိုးလူမိုက်ဖြစ်နေမှထိမိလဲစရာမဟုတ်ဘူးခရိယန်ကစကားတခွန်းလေးသူတစ်ပါးအတွက်မတိဆောက်တဲ့အရာတစ်ခုလေးပြောလိုက်ရင်တော့မှအဲ့ဒါထိမိလဲစရာဖြစ်နိုင်တယ်အဲ့ဒီလိုထိမိလဲစရာမဖြစ်ဖို့အတွက်ယေရှုခရစ်တော်ကပြောတယ်ဆိုတော့သူတို့အတွက်ထိမိလဲစရာမဖြစ်ဖို့ငါတို့ဒါကိုလိုက်လျှောက်ပြီးတော့မှသူတို့ရဲ့เนาะအသက်တာအတွက်တင်ယူစရာကောင်းတဲ့အသက်တာကိုလုပ်ကြပါစို့အမတမအရေးကြီးပါတယ်နော်အဲ့တော့ပေးလူချင်းထဲမှာနော်ပေါလုကတိမောသေကိုပြောတယ်တင်ဤအသက်အရွယ်နုပြိုတီကိုအဘယ်သူများမထင်မဲ့မယ်မပြုတ်စေမဲ့အဲ့မှာပါလဲဆိုတော့စကားပြောခြင်းကြင်ကြံပြုမှုခြင်းသူတစ်ပါးကိုချစ်ခြင်းဝိညာဉ်တကိုးရှိခြင်းအားလုံးတက်ရှင်လိုက်လျှောက်ခြင်းအားလုံးအသက်တာကထိမိလဲစရာမဖြစ်ဖို့အမတန်ရေးကြီးပါတယ်နော်ထိမိလဲစရာဆိုဗမာစကားမှာကဒီစကားကအရင်တော့မရှိပါဘူးတကယ်တော့ဒါပြင်မှာသုံးတဲ့စကားမဟုတ်ဒါပေမဲ့ဒီစကားကိုဆရာယူတတ်တာကနော်အဲ့လိုထည့်ထား
ထိမိလဲเสียဆိုတာကြည့်လိုက်ရင် stumbling block လို့ခေါ်တာသူကခလုတ်ကတင်းဖြစ်တာသူကခရိယန်တယောက်ကိုကြည့်လိုက်ရင်လေနော်စိတ်သက်ကြစရာမဟာတမဂန္ဒီကဘာပြောဆိုငါခရစ်တော်ရဲ့ဗာလဲခရစ်တော်ရဲ့ doctrine တင်သားတဲ့အရာတွေအားလုံးကိုငါသဘောကျတယ်ဒါပေမဲ့ခရိယန်တွေကိုကြည့်လိုက်ပြီးတော့ငါခရိယန်မဖြစ်ချင်တော့ဘူးတဲ့နော်ပတ်စံတယောက်ကြည့်လိုက်လေဒီမှာတော့နော်အကြည့်ချေကျွန်တော်တို့ကဝိညာဉ်သဘောရှိနေတယ်အပြင်မှာရောက်ရင်ဗာလဲလူချမ်းနေနော်ယဉ်ကျေးတိမ်မွေးတဲ့ခရိယန်တိတ်မတွေ့ရဘူးနော်အဲ့လိုမဖြစ်ဖို့အမတန်ရေးကြည့်တယ်စကားပြောတဲ့အရာမှာအသက်တာမှာအဲ့တော့ပေါလုကဘာပြောလဲတစ်ကောခန်းကြီး9:29မှာအားလုံးဖတ်ကြည့်အောင်ဒါလေးကိုသူတစ်ပါးကိုအမတန်မှမင်္ဂလာရှိတဲ့စကားသခွန်ဒီနေ့အတွက်အထူးရေးကြီးတယ်နော်သူတစ်ပါးကိုဆုံးမပြီးမှကိုကဘာပြောလဲဆိုတော့ပေါလုကိုယ်တိုင်ကပြောငါကတရားဟောဆရာဖြစ်တယ်အင်္ဂလိပ်ဆရာဖြစ်တယ်သူများကိုအသက်ရှင်ဖို့ငါဟောပြောရင်းနဲ့ငါကိုယ်တိုင်ကမရှင်နေရင်တဲ့ငါဆုံးရှုံးတော့သူဖြစ်မယ်ဒါကြောင့်သူများကိုဟောတယ်လို့ပဲငါလည်းအသက်ရှင်ရမယ်အဲ့ဒီလိုအသက်မရှင်နိုင်ငါလည်းမဟောတင်ဘူးဆိုတာကိုသူပြောတာမဟုတ်ရင်ဗာလဲကိုထိုးရဲ့နှိမ့်ဆက်စွာသူရဲ့ခန္ဓာကိုယ်သူရဲ့နော်ဒါစန္ဒတွေကိုတခါတည်းဖိသိပ်ပြီးတော့မှသူကချိုးနေတာဒီနေ့ကျွန်တော်ခရိယန်တွေကတရားဟောချင်ကြတယ်နော်အားလုံးကဟောကြတယ်နော်ပလင်မှာဟောလို့ဟောအပြင်မှာလည်းဟောအလုပ်ကွင်းထဲမှာဟောအိမ်ထဲမှာလည်းဟောတဲ့လူလည်းရှိပါဘူးနော်အွန်လိုင်းမှာဟောတဲ့လူဆိုရင်အရင်ပုံများတယ်ဟောတယ်ဒါပေမဲ့အသက်တာကဘာလဲမပါလာဘူးသူကဘာလဲဆိုတော့ doctrine ပဲလာတာသူကဘာလဲဆိုတော့ life ကမလာ watch your life and doctrine ပြောတာ life and doctrine တင်းရဲ့အသက်တာနဲ့တင်းရဲ့ဩဝါဒကိုထိမ့်ဆောက်ရှောက်ရမယ်အခုပေါလုကဘာလဲဆိုတော့သူတစ်ပါးကိုတော့ဆုံးမတယ်ဒါပေမဲ့ငါကိုယ်တိုင်ဆုံးရှုံးတော့သူမဖြစ်ဘူးဒါအမှတန်ရေးကြီးတယ်ကိုကပြောနေတယ်ဒါပေမဲ့ကိုယ့်အသက်တာကအဲ့ဒီမှာမရောက်လာဘူးဆိုရင်တော့ဒါလိုသေးတယ်ဒါဆင်ခြင်ရအောင်မယ်အဲ့ဒါကထိမိလဲစရာဖြစ်လာနိုင်တယ်နော်ဒါကြောင့်မို့ကျွန်တော်ဒါဘုရားမှုတော်တာနာထဲမှာလည်းအမတန်ရေးကြီးပါတယ်ကျွန်တော်နော်ဘယ်နေရာဘယ်ကဏ္ဍမှာမဆိုကျွန်တော်အစီခံတဲ့အခါမှာကိုပြောတယ်လို့နော်တကယ်တင်ယူစရာကောင်းတဲ့အသက်တာဖြစ်လာဖို့လည်းအရေးကြီးတယ်ကိုကအားပေးတယ်လို့ကိုအသက်တာလည်းအားယူစရာကောင်းအောင်ရှိနေတဲ့အသက်တာထဲမှာကျွန်တော်တို့ဒါသင်ခန်းစာယူစရာကောင်းတဲ့ဟာလေးဖြစ်ဖို့လည်းလိုတယ်နော်အဲ့တော့နောက်ဆုံးတစ်ခုကတော့အဲ့ဒီ witness ပဲခရစ်တော်ကဘာပြောလဲဆိုတော့ငါတို့ဟောပြောလို့ပဲငါတို့ witness သူတစ်ပါးအတွက်တင်ယူစရာကောင်းတဲ့အသက်တာလေးဖြစ်လာဖို့ဒါကြောင့်မို့ဒီနေ့နော်ငါပါဇက်ထဲကနဲ့ငွေတင်းကားဟာတင်းတို့ယုံကြည်သူတွေဖြစ်တယ်ဒီဓမ္မအခွန်ကအစိုးရကိုပေးတဲ့အခွန်မဟုတ်ဘူးဗိမာန်တော်အတွက်အစီခံတဲ့အခွန်တွေဖြစ်တယ်ပါဝင်တဲ့အလူဖြစ်တယ်တာသနာကြီးထွားဖို့ဖြစ်တယ်တင်းတို့အတွက်ကြီးမားသော provision တွေရောက်လာဖို့အတွက်ကျွန်တော်တို့ကဗာလဲ obedience ထဲမှာကျွန်တော်အစီခံခြင်းအပြင်တွားမယ်ဆိုရင်ဘုရားရဲ့ကောင်းကြီးရှိသောယုံကြည်သူမိသားစုများဖြစ်ပါမယ်တကယ်ကိုဒီကျမ်းစာချက်ကိုနားလေစွာနဲ့ကျွန်တော်ပေးလူကြပါစို့လို့အားလုံးကိုလည်းကျွန်တော်တိုက်တွန်းခြင်းနဲ့နော်အဲ့တော့အဲ့လိုပြောတဲ့အခါမှာနော်ကျွန်တော်တကယ်မပေးလူနိုင်တဲ့လူကိုတောက်ထောက်ပြီးတော့ကျွန်တော်တို့အဲ့လိုပြောဖို့မဟုတ်ဘူးကျွန်တော်တို့ကစိတ်အသက်တန်စွာနဲ့ယုံကြည်ခြင်းပါလေပေးလူဖို့ဘက်ကိုပဲကျွန်တော်အားပေးတာဖြစ်တယ်အဲ့ဒီမှာလဲချွန်းချက်အနေနဲ့မပေးလူနိုင်တဲ့လူလည်းရှိကောင်းရှိနိုင်တယ်အဲ့ဒါကိုကျတော့ယုံကြည်ခြင်းမရှိဘူးလို့ကျွန်တော်အဲ့လိုပြောလို့မရပြန်ဘူးလားသူ့ရဲ့ personal အခြေအနေအခက်အခဲတွေကျွန်တော်နားလည်ပေးပြီးတော့ထိမိ၍တိဆောက်စရာဖြစ်ဖို့ပဲကျွန်တော်တို့ကအားပေးရမှာဖြစ်တယ်အဲ့ဒါလေးကိုတော့ပြောချင်တယ်အာမင်အဲ့တော့ဒီနေ့ကြားနာခံတော့သူအားလုံးပေါ်မှာဘုရားကောင်းကြီးပေးပါစေဘုရားသခင်ရဲ့သာသနာအတွက်ဆက်လက်ပါဝင်နိုင်တော့သူများဖြစ်ကြပါစေ